အားလုံးမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော်ကို PUBG Mobile ဘက်ကနေဒီနေ့ event အသစ်တစ်ခုထွက်ရှိထားတာရှိပါတယ်ဗျာဒီမှာကျွန်တော် secret resource ဆိုတဲ့ event ပဲဖြစ်ပါတယ်ဒီ event မှာတကယ်ကျွန်တော်အုပ်အနေနဲ့တော်တော်လေးကိုလွယ်ကူတဲ့ mission တွေစော့ပြီးမှာဒီမှာကျွန်တော် great coupon Okay, that's a job for my own. The case in all in a batch and my event section. She bought it by even a win paper. I be your recommended a win paper. The machines with the case in all in him. Secret resource. So, in my event at the cool dream, my paper. The anything as you know, view now. So, I'll nail a babia. The major team as we in human lab. So, in my event at the cool to a sheet. Hara, she bought it by the matua and neon sun apple. Then, lenny pop ya peter. She bought it in case in all in the matter. Chen nail a babia. Nail a piece major dealer interface could dream. My paper. The major team as we in my shop. We pose and lonely. I'm your she bought it in case in all in Bamalosia. ဘာလို့ရရနေကျွန်တော်တစ်ချက်လောက်ပြန်ထွက်ပြီးလိုက်ပါဗျာဒါဆိုကျွန်တော်တစ်ခုကကျွန်တော် complete ကိုဇီလာနဲ့ကောင်ကိုတွေ့မိရမှာပဲဖြစ်ပါတယ်ဗျအဲ့အချိန်ကျရင်တကယ်ကျွန်တော်အနေနဲ့ဒီကကျွန်တော်ကိုဇီလာနဲ့ကောင်ကိုတွေ့မိရမှာပဲဖြစ်ပါတယ်ဗျအဲ့အတွက်ကျွန်တော်ဒီ ဖော်ပြပေးထားတာရှိပါတယ်ဒီကကျွန်တော် update တွေအရေးအမှတ်ပေးထားလို့လည်းပြောလို့ရပါတယ်ဗျဒါဟုတ်လည်းတကယ်ကျွန်တော်နဲ့ဒီမှာကျွန်တော် great coupon ရရှိသွားပြီးပဲဖြစ်ပါတယ်ဗျ supply great coupon ပေါ့ဗျာဒီကနေ့ကျွန်တော်ပြန်ထွက်လိုက်ရုံပဲဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ဒီမှာကြည့်မယ်ဆိုရင်စုစုပေါင်းပေါ့ဗျာနောက်နှစ်ခုကျန်ပါသေးတယ်ဒီနှစ်ခုကမပွင့်သေးပါဘူးဗျာဘယ်အချိန်ပွင့်မလဲ